2020ရွေးကောက်ပွဲမှာမဲမတမာမှုရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့အရက်သားအစိုးရစီကနေနိုင်ငံတော်အာဏာကိုစစ်တပ်ကသိမ်းယူခဲ့တာကြောင့်နိုင်ငံအဝန်းကတန်းချီတဲ့လူဒန်းစားပေါင်းစုံဆန့်ကျင်ဆန္ဒပြနေကြတာအခုဆိုရင်နှစ်လကျော်လာပါပြီ။မကြည့်ဝန့်မမြင်ရဲစရာရက်စက်မှုတွေနဲ့လူလူကိုဖမ်းဆီးနှိပ်စက်တပ်ဖြတ်နေပုံတွေကိုလည်းလူမှုကွန်ရက်မှာဖြန့်ဝေတဲ့ဗီဒီယိုတွေကတဆင့်တစ်ကဘာလုံးကမြင်ပြီးသိပြီးဖြစ်ပါတယ်။ဒီရက်စက်မှုတွေကိုမျက်စိနဲ့တက်အပ်မြင်ခဲ့ရတဲ့ရန်ကုန်မြို့ကကွန်းရရောင်းသူမျိုးသမီးတူဦးကတော့လူအသက်တွေကိုကြက်ကလေးငှက်ကလေးတွေကိုတတ်တယ်လို့တတ်နေကြတာလို့ပုံဖော်ပြောပြပါတယ်။ကျမကွန်းရောင်းနေ။ကျမမျိုးစိရှိပါနဲ့ကလေးတွေတည်ဆောရနေ။အုံနောက်ကြီးပွင့်နေ။လိုက်ကြီးပွင့်နေပေါ့နော်။လူသားချင်းမစာနာဘူး။ကလေးတွေပြီးတော့နေတဲ့ကြမှာကို့သားသမီးတွေကိုရှင်ထဲမှာမခမင်းနေပြီ။မိကိုပေါ့ကြကုန်။ဒေါသကြီးအထွတ်အထိပ်ထွက်ကုန်။ပြောတော့ဘာသာရေးလူတော်ဝင်သုံးအေးသုံးပါဆိုပြီးတော့ကျုပ်ဆိုပြီးတက်လိုက်တဲ့အတက်တည်းကတော့ပြောမနေလဲတော့လူအတက်တည်းကိုတက်ကလေးငက်ကလေးတို့ဖာမီရိုက်တက်နေကျမကတော့လုံးဝလက်နက်ကင်ပြန်တော်လာခြင်းနဲ့စိတ်တွေတော့တအားပေါ်ပေါက်ပါနေစစ်တပ်ရဲ့အကြမ်းဖက်ဖြိုခွင်းမှုကြောင့်ဖေဖော်ဝါရီလ6ရက်နေ့ကစပြီးဧပြီလ6ရက်နေ့အထိနှစ်လအတွင်းတည်ဆုံးသူပေါင်း981ယောက်အဖမ်းခံရသူပေါင်းက2950ရှိပြီး38ယောက်ကတော့ထောင်ဒဏ်ချမှတ်ခံရပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းရဲ့စာရင်းမှာဖော်ပြထားပါတယ်။မြို့ကြီးတွေမှာဒီလိုဖြိုခွင်းနေုံမကကရင်ပြည်နယ်ထဲမှာလည်းလေရင်တွေနဲ့ဘုံကျဲတက်ခိုက်တဲ့အတွက်လူပေါင်း2000ကျော်တောတွေတောင်တွေထဲမှာပုံအောင်နေကြရပါတယ်။စစ်တပ်ဟာတအိမ်တက်ဆင်းလိုက်မတက်ယုံပဲကြံတော့တယ်လို့ကုံစင်းရောင်းသူတူကပြောပါတယ်။ရှင်းအောင်ပဲကျွန်တော်ပြည်သူတအိမ်တက်ဆင်းပြစ်တက်ဆိုအမိတ်မထုတ်တာရှိတော့ပြည်သူလက်ရှိပါပါပါနဲ့ပြစ်တက်နေတာပဲ။ညာဘက်ကြောက်လည်းကောင်းအောင်မင်းနေရကောင်းအောင်လက်လိုက်ပြစ်လိုက်ဆွဲလိုက်ပြစ်လိုက်ဆွဲဒုက္ခပြီ။ဒါရီကချင်းပြောတယ်နိုင်ငံရေးအမျိုးသားရေးဖြစ်သွားပြီ။ဘာကြောက်လဲဆိုတော့လက်နဲ့မဲ့တယ်လက်နဲ့နဲ့တနက်နဲ့ကြီးနဲ့ပြစ်တဲ့အပြင်လေးရင်ကြီးတုံးတယ်တုံးနေတုံးနေဆိုတာဒါလူမျိုးတုံးတက်ဖြတ်တဲ့အဆင့်ရောက်ပါပြီပေါ့နော်။ဒါကိုပြည်သူကလည်းလုံးဝလက်မခံတော့ဘူး။ဘယ်နိုင်ငံမှလက်မခံနိုင်တဲ့ဥပဒေမျိုးဘယ်နိုင်ငံမှမရှိတဲ့ဥပဒေမျိုးကြီးချိုးဖောက်နေဖြစ်တဲ့ဖြစ်နေတယ်။ဆက်အနာရှင်ကိုဆန့်ကျင်ဆန္ဒပြသူတွေကိုဖြိုခွင်းတာကြောင့်တိတ်ဆုံးသူအများစုဟာမြို့ကြီးတွေမှာဖြစ်ပါတယ်။ဒါပေမဲ့အာနာသိမ့်မှုကိုရောအဲ့လိုအကြမ်းဖက်တက်ဖြတ်မှုကိုရောမခံမရနိုင်ဖြစ်ကြပြီးဆန္ဒပြပွဲတွေဟာကြေးလက်လေခွင်းတွေရာခင်းနေတဲ့အထိပြန့်နှံ့သွားခဲ့ပါတယ်။မကွေးတိုင်းကလည်းတမားတယောက်ကတော့စစ်တပ်ကလက်နက်နဲ့အကြမ်းဖက်နေပေမဲ့အတန်ထွက်လို့ရတဲ့အချိန်ထိထွက်ပြီးတော့ဆန့်ကျင်မယ်လို့ပြောပါတယ်။ဒီဆိုရဆိုတော့ဒီလက်နက်နဲ့အုပ်ချုပ်တဲ့ပုံစံတော့ကျွန်တော်တို့အားလုံးကဘယ်သူမှလည်းလက်မခံနိုင်တော့ညီညီညာမှမဟုတ်ဘူးပေါ့များ။ကျွန်တော်တို့ဒါတက်နိုင်နေမြားဌာနထုတ်ဖော်တာတို့ဒီအဖက်ဖက်ကနိုင်ငံကကူညီတာတို့လည်းညှော်လင့်ပြီးတော့ပဲလုပ်နေရမှာပေါ့။သူတို့အုပ်ချုပ်တာတော့မလိုလားနိုင်မို့ဒါပေမဲ့ဟိုလက်နက်နဲ့အုပ်ချုပ်လို့အမတန်လို့မန်ချော့တဲ့နောက်ဆုံးအဆင့်ရောက်သွားရင်တော့လေဒါကပြောလို့ရတဲ့အဆင့်ကြီးတော့ပြောနေအောင်ပါပေါ့ဗျာ။ဟုတ်ရင်ချစ်တရားတော့မတရားဘူး။အခုကတော့ဒီ CIPH ဆိုတာလည်းပေါ်လာခဲ့ပြီးတော့ဒီဖက်ရာပြည်တော်စုဒီအများနဲ့အုပ်ချုပ်မဲ့ပုံစံမျိုးဆိုလို့ရှိရင်တော့ဒါကျေးလက်နေဘူးပြည်သူတွေအနေနဲ့ကတော့ဒါတဘောရောကြလာပေါ့ဗျာ။ကိုလိုချင်တဲ့ပုံစံတစ်ခုကိုရောက်လာတော့မယ်လွတ်လွတ်လပ်လပ်ရှိလာမယ်ဆိုတဲ့ပုံစံမျိုးထိတော့မြင်တာပေါ့။မြို့ကြီးတွေမှာတော့ဆန္ဒပြနေခြင်းပြစ်ခတ်တက်ဖြတ်ရုံမကညဘက်တွေဆိုရင်အိမ်တွေကနေလာခေါ်သွားတာရက်ွက်တွေထဲဝင်ပြီးတော့ကြုံတယ်လို့ပြစ်ခတ်တာဖမ်းမိတဲ့သူတွေကိုလည်းလူမဆန်တဲ့နီးလန်းနေနဲ့နှိပ်စက်တက်ဖြတ်တာတွေကြောင့်စစ်တပ်အပေါ်လူလူရဲ့အမုန်းကပိုပြီးတော့ကြီးမားလာပါတယ်လက်နက်ချင်းအင်အားချင်းမမျှပေမဲ့အသက်အသေးခံပြီးတော့လက်တုံပြန်ဖို့အထိပြင်ဆင်ထားတဲ့အိမ်ရှင်မတယောက်ရဲ့မုန်းတီးမှုကိုသူပြောပြတဲ့စကားတွေထဲမှာမြင်နိုင်ပါတယ်အရွယ်ဆုံးလူကြီးမိန်းမယောက်ျားကလေးအကြောင်းရှိလို့ပဲဖြစ်ဖြစ်အကြောင်းရှိလို့ပဲဖြစ်ဖြစ်ကိုယ်အိမ်နဲ့နေလို့လည်းမလုံးကျုံဘာမှမကျူးလွန်ပဲလဲဘာမှမလုပ်ဖဲလဲသူတို့မထင်ရင်မထင်သလိုအိမ်မော်တက်ရိုက်နှက်ဆွဲချကြောက်စရာကောင်းတာဒီညခေါ်သွားပြီးမနှက်ဖန်အလောင်းလာပြန်ပို့တယ်ဆိုတာမျိုးကပိုကြောက်စရာကောင်းတာမခံနိုင်တော့ဦးရင်ဘတ်တည်းလဲကိုကဖြစ်နေပြီရတဲ့နီးနဲ့ရသလိုပြန်လုပ်ဖို့ဘလူနီးနဲ့ရရပြန်လုပ်ဖို့ကတော့အဆင်သင့်ပဲအိမ်ထဲမှာနေရာတိုင်းမှာလက်နက်ပေါင်းစုံထားတယ်တို့ဒါအချွန်အရှိအတူအကုန်လုံးအဆင်သင့်ပြင်ထားတယ်ဝင်လာရင်ရက်ွက်အနေနဲ့ရောဘလူနီးနဲ့ဖြစ်ဖြစ်လုပ်ကြမယ်ဘလူမျိုးနဲ့ရရဘသူ့ကိုထိမလဲပဲကိုရက်ွက်ကိုတားခြင်းကိုနဲ့နီးစက်တဲ့လူထိရင်ထိတယ်လို့လုပ်မယ်ဆိုပြီးတော့ပဲစောင့်နေကြတာပဲစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုတွေဖမ်းဆီးနှိပ်စက်မှုတွေကိုမျက်မြင်ရင်ဆိုင်ခဲ့ရသူတွေကအခုလိုပြောကြပြီမဲ့အာနာသိန်းစကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့ဖေဖော်ဝါရီလ3ရက်ကစတင်ခဲ့တဲ့ဆန္ဒပြပွဲတွေမှာကြည်အစ်စ်နဲ့မပစ်ပဲရာဘာကြည်နဲ့သာ6လှန့်ပစ်ခတ်ခဲ့ကြောင်းနဲ့မီဒီယာတွေကအပြစ်မှန်ကိုမဖော်ပြခဲ့တာလို့စစ်ကောင်စီဝန်ကြီးတွေတိုင်းနယ်ပြည်နယ်စစ်ကောင်စီဥက္ကဋ္ဌတွေကိုနေပြည်တော်မှာဧပြီလ6ရက်နေ့ကခေါ်ယူတွေ့ဆုံပြီးတော့ပြောကြားခဲ့ပါတယ်ရှင်
Cuma kena apa sih? Arab yang jauh di sini, American di Washington DC kan ni tersebut berapa barang? Yang kuat, yang mana yang?